နိုင်ငံကြီးမှာကော်ဖီတုပ်စစ်ကောင်စီကအုပ်ဆိုးပြီးတော့ဉာဏ်ကြီးရှင်ခေါင်းဆောင်ကြီးတွေကနိုင်ငံစီးပွားရေးအတွက်စီမံဆောင်ရွက်နေကြပါတယ်။ကော်ဖီတုပ်နိုင်ငံကြီးမှာအာဏာရှင်စစ်ကောင်စီအုပ်ဆိုးနေတဲ့အပြင်စစ်မှတ်ကလည်းဖြစ်ဝင်ငွေကလည်းမရှိထုတ်ကုန်ကလည်းမရှိနေရာအနှက်ဘုံတွေလိုက်ကျဲနေရတာမို့သူတို့ရဲ့ဝန်ထမ်းတွေလစာပေးဖို့နဲ့ဘုံဘိုးတွေကိုကော်ဖီတုပ်ပညာရှင်တွေကငါတို့မှာငွေထုတ်ဆက်ရှိတာပဲဆိုပြီးတော့ငွေတွေကိုလိုတလောက်ရိုက်ထုတ်ပြီးတော့ဖြည့်ရှင်းနေကြတာပါ။အဲဒီကော်ဖီတုပ်နိုင်ငံကြီးမှာတနိုင်ငံလုံးကော်ဖီတုပ်အလုံးကြီးတရက်ကိုတသိန်းပုံမှန်စားသုံးနေကြပါတယ်။ဒီလိုနဲ့တဖြည်းဖြည်းနဲ့ကော်ဖီတုပ်စိုက်တဲ့သူတွေစစ်ပေးရှောင်တဲ့သူကရှောင်ပေါ်တာဆွဲလို့ပါတဲ့သူကပါပြေးတဲ့သူကပြေးနဲ့တရက်ကိုကော်ဖီတုပ်အလုံးကြီး9000ပဲစိုက်နိုင်တဲ့အခါကျတော့စိုက်တဲ့နေရာနေစားမဲ့ဈေးအထိတဲကတွေဂိတ်ကြီးတွေပေါက်လိုက်ရင်ကော်ဖီထုပ်ဈေးကနှစ်ဆကျော်တက်သွားပါတော့တယ်။အော်ကော်ဖီထုပ်ဈေးနှစ်ဆတက်သွားတာပဲဆိုပြီးတော့လူတွေကကော်ဖီထုပ်စစ်ကောင်စီရိုက်ထုတ်ပေးထားတဲ့ပတ်စံတွေရှိနေသေးတော့နှစ်ဆပေးပြီးဝယ်စားပါတော့တယ်။လူတွေဝယ်စားနိုင်မှန်းသိတော့လမ်းကဂိတ်တွေလည်းဂိတ်ကြီးတိုးကောက်ပါတော့တယ်။စိုက်တဲ့သူကလည်းကော်ဖီထုပ်ဈေးတင်တယ်ဒီလိုနဲ့ကော်ဖီထုပ်ဈေးကထက်တက်ပါတော့တယ်။အဲဒီလိုနဲ့ဝယ်စားရင်းဈေးတက်ရင်းနဲ့ကော်ဖီထုပ်တစ်ထုပ်9000ဖြစ်လာတော့တာပါပဲ။ဒီလိုနဲ့ကော်ဖီထုပ်တစ်ထုပ်9000ဖြစ်လာတဲ့အခါမှာတလမှာ2000ခွဲရတဲ့လက္ခဏာဝန်ထမ်းကအရင်တုန်းကအဲ့ဒီဝင်ငွေနဲ့ကော်ဖီထုပ်အထုပ်ရည်250ဝယ်နိုင်တာကနေတလကိုကော်ဖီထုပ်အထုပ်90ပဲဝယ်နိုင်ပါတော့တယ်။အဲ့ဒီကော်ဖီထုပ်အထုပ်90ကထမင်းမစားပဲကော်ဖီပဲပြုတ်စားရင်တောင်မှမိသားစုမပြောနဲ့လူတစ်ယောက်စာတာတာပဲစားနိုင်တော့တာပါ။ဒီလိုနဲ့ကော်ဖီထုပ်ကောင်စီကသူ့လိုသမျှငွေတွေကိုအလုံးမလုံးပဲချမ်းသာပါစေချကွာချကွာဆိုပြီးတော့ငွေဆက်ကူတွေကိုနှစ်ဆထပ်ပြီးတော့ရိုက်ထုတ်လိုက်တဲ့အခါမှာကျတော့တလကို2000ခွဲရတဲ့သူကတလကိုကော်ဖီထုပ်25ထုပ်ပဲဝယ်စားနိုင်ပါတော့တယ်။အဲဒီကော်ဖီထုပ်25ထုပ်ကကော်ဖီထုပ်တရက်ကိုတစ်ထုပ်ပြုတ်စားတာတောင်မှတလမှ9ရက်ကော်ဖီငတ်တော့တာပါပဲ။အစိုးရဝန်ထမ်းတွေစစ်သားတွေစတာတွေကလာစားမလောက်ရင်ဂွင်ဖန်တီလမ်းကြီးတောင်းလို့ရပေမဲ့ကုမ္ပဏီဝန်ထမ်းတွေကြတော့ခိုးစားဟွက်စားရင်ထောင်ထဲသွားရမှာပါ။အလုရှင်ကလာစားတိုးပိတ်ပြန်တော့အလုရှင်တွေကိုအကြီးညိုပြက်စီမှုနဲ့ဖန်ကွာဖန်ကွာဆိုပြီးတော့လိုက်ဖမ်းပြီးတော့ကုံစည်းနှုံးတည်ငြိမ်ရေးလုတော့တာပါပဲ။အဲဒီနောက်မှာတော့လာစားနဲ့မလောက်တဲ့ကုမ္ပဏီဝန်ထမ်းတွေကျွမ်းကျင်ပညာရှင်တွေကစားလို့ဝမဲ့လစာတွေပေးတဲ့နိုင်ငံသားကိုထွက်သွားတော့တာပါပဲဒီလိုနဲ့ကော်ဖီထုပ်ခေါင်းဆောင်ကြီးနဲ့ဉာဏ်ကြီးရှင်ပညာရှင်တွေဟာဘာကြောင့်ကုံစင်းနှုံတက်ရတာလဲဆိုတာကိုနှစ်ဖူးတိုက်ဒူးတိုက်ညံမီတလောက်တလားလောက်စဉ်းစားပြီးအဖြေရှာကြတဲ့အခါမှာနောက်ဆုံးမှာအဖြေတစ်ခုရသွားပါတော့တယ်အဲ့ဒါကတော့ Facebook ကိုပိတ်လိုက်ရင်ကုံစင်းနှုံကျသွားမှာပဲတဲ့ကုံစင်းနှုံနေအကြောင်းဘသူမှမပြောရင်ဘသူမှမသိတော့ဘူးတဲ့ဘသူမှမသိရင်ကုံစင်းနှုံတက်เสียမှရှိပါဘူးတဲ့ဗျာကရနီဘီတောင်တန်းတနေရာကစာတင်ကြောင်းတစ်ချောင်းရောက်နေပါတယ် location တော့ပေါ်ပြလို့မဖြစ်တဲ့နေရာပေါ့တောင်သားကလေးတွေအတွက် CDN ဆရာဆရာမတွေကတက်ကြွစာနဲ့ပညာသင်ပေးနေပါတယ်ဒါပေမဲ့ဝေးလံခေါင်ဖြားတယ်ဆက်သွယ်မှုခက်ခဲတယ်ဆိုတော့တကြောင်ကလေးတွေကချွတ်တက်မှုဘောင်းတုံနဲ့တင်ရတယ်ပေါ့တင်ရွှန်းနှန်းဆိုလည်းမရှိဘူးဘောပင်ပေတံခဲတံဆိုလည်းဝယ်ဖို့မလွယ်ဘူးပတ်စံရှိတော့မဝယ်နိုင်တဲ့နေရာမျိုးပေါ့ဒါနဲ့ကျွန်တော်အခုဒီတော့ဒီချောင်းလေးတက်ကတော့ဒီလောက်ပေါ့ကမာဘူးတွေပေတံတွေခဲတံဘောပင်တွေနိုင်ရီအင်းညွန်းနှန်းပလာဆောက်ဒါတော့ကလေးတွေဝှစ်ဆုံနေပါထိုင်းကမိတ်ဆွေတွေလှူဒန်းစပေါင်းလှူဒန်းပေးလိုက်တဲ့ဝှစ်ဆုံအစ်စ်တွေပါကလေးလေးတွေအာကသာဝှစ်ဆုံလေးတွေအိမ်နေဝှစ်ဆုံလေးတွေအစ်စ်ဒီမှာရောက်100ကျော်ရှိတဲ့အတွက်ကြောင့်အားလုံးအတွက်ကိုဘောင်းမီအင်ဂျင်နဲ့ဇုံဒူလေးကျွန်တော်ဆင်ပေးဖို့အခုဆောင်ရွက်နေပါတယ်ခင်ဗျဒီခံချင်းတရားအင်္ဂလိပ်ဝင်းဝင်းဂျပန်ဝင်းဝင်းသူ့ကြုံဖြစ်စဉ်အခါကသဘောနေထဘာလို့ထလောက်ခဲ့ကြလို့လားလူတွေပေကြနိုင်ပြီနာခဲ့ရတာအမှန်ကတိခံခေကြရပါတိခံနေလားအိန္ဒိယပုပ်ဖို့ကတရားသာတယူယူဘာယူယူယုံရင်ယူစုစုပူးနေရင်စီးပွားရေးခွင်တွေပြတ်နိုင်ပြီအတွက်မကောင်းဘူးတိခံပြီးပေါင်းတင်တယ်အနောက်ဘက်ကလူရေပွားတို့မြေမျိုးလို့လူမျိုးမပြောက်ပါညာအားလို့ပြဿနာရှာကျင်းနေရတာလေလူတွေပဲအုံတော့ချောင်းမယ်မိမိပျောက်ပျောက်အေးအေးဆေးဆေးဒဲကြီးကလေးခံနေကြပြီဒီခံနေဆိုလဲအဝဲပြတော့မဖြစ်စီကြနဲ့ရှေ့ကခန်းဆိုးခန်းဒဲကြီးတညူဒီတာခံကြတို့ဗမာပြည်ဒီခံခြင်းဒီတာအောင်နိုင်ရဤခံကြအရာမှာစံပြဖြစ်ရအဒီခံရဖို့ဒီခံကြဆိုစံစည်းတွေဈေးကွက်ထဲမှာဈေးတနေလို့ဆိုပြီးတော့အခုတော့စံတပားအတင်းကျုပ်နဲ့ဒီစံကုန်စီတိုင်းဒီပေါင်းပြီးတော့စံကိုဈေးသက်သာနဲ့ရောင်းဖို့ကိစ္စလေးဒါစီစဉ်နေတယ်လို့သိရတယ်။ဘယ်နေ့ကစမလဲဆိုတော့မနေ့ပြန်စမယ်ပေါ့နော်။ဆိုတော့
ဒါလေးတွေ့ရပါတယ်ဆိုတော့ဒီသတင်းလေးရနေပဲစပြောကြပါစပြောကြပါစုပေါ့နော်အားလုံးဒီတိုင်းပြီးခဲ့တဲ့နေ့တော့ကစပြီးတော့ဆန်စပါအသင်းချုပ်ကဥက္ကဋ္ဌနဲ့ဒီဆန်ကုန်းစီတိုင်းအသင်းရတာဝန်ရှိသူတွေဆန်စပါတိကျတာဝန်ရှိသူတွေတော်တော်များကိုနတ်ဆက်ကခဏခေါ်ပြီးတော့ဆန်ဈေးနှုန်းတွေတက်တာဟုတ်ဘယ်လိုလုပ်ရမလဲဆိုတော့မျိုးခေါ်မေးနေတယ်ဖြစ်စဉ်ပေါ့အဲ့ဖြစ်စဉ်ဖြစ်ပြီးတော့24နိုင်48နိုင်အတွင်းမှာပဲဘာစဖြစ်လဲဆိုတော့ဒီမနက်ဖြန်24ရက်နေ့စပြီးတော့တဲ့ဆန်စပါအသင်းချုပ်နဲ့ညီနောင်အသင်းတွေနောက်ကုန်စီတိုင်းတွေဆန်စပါကုမ္ပဏီတွေပူးပေါင်းပြီးတော့တဲ့အာရုံးဖွင့်ရက်ဒီမှာမနက်9နိုင်ခွဲရနေပြီးတော့ညနေ9နိုင်ခွဲအထိဝါရန်ဆန်စပါကုန်စီတိုင်းဘေးနောင်ဆန်စပါကုန်စီတိုင်းအဲ့ဒီကုန်စီတိုင်းတွေမှာဆန်တွေကိုရောင်းချပြီးမှဖြစ်တယ်တဲ့နော်တက်တာတဲ့ဈေးနှုန်းနဲ့ဆန်ရောင်းချပြီးမှအစီအစဉ်တဲ့စားသေးလို့နေကြမလားဆိုပြီးတော့ဒါလုံမိလို့ရလုတ်တယ်လို့ကျွန်တော်မြင်ပါတယ်။လုံမိလို့ရလုတ်တယ်လို့မြင်တယ်။ဘာလို့လဲဆိုတော့ဒီလိုရောင်းလို့စားသေးရင်ကြသွားနိုင်သလားစားသေးလို့ညင်သွားမလားမင်းညင်တာညင်ခဲ့ရင်ကြာပြီပေါ့ဗျာခင်ဗျာလေမဖြစ်နိုင်ပါဘူးနော်မဖြစ်နိုင်ဆိုပြီးဒါပဲလေမရောင်းပေးတဲ့တည်းရောင်းပေးရလို့ကောင်းတော့ဘူးနော်ဒါပဲရောင်းတဲ့နေရာကနဲလို့နေဝါရန်စံတဘာကုံစီနေဘေးရန်အောင်စံတဘာကုံစီတိုင်းဆိုတော့ကဲထားပါတော့ဗျာကျွန်တော်ကဒီမှာပါဟိုစီစဉ်နဲ့စီစဉ်နဲ့စီစဉ်မှုဟာကျွန်တော်တူတယ်ခင်ဗျာအမြင်ပြောမျိုးမျိုးပြောပါဆိုရင်တော့ဒီစီစဉ်မှုကပြုံးစရာတော့ကောင်းတယ်ကျွန်တော်ရိုးရိုးလေးပြောကြပါစို့ဗျာရိုးရိုးလေးပဲကဲကျွန်တော်ကမင်္ဂလာတုံမာနေရလို့ဆိုပါတယ်အဲ့ဒါကိုပြောချင်တာအဲ့ဒီဝါရန်ဆန်စပါးကုံစီတိုင်းကိုကျွန်တော်လိုင်းကားစီးပြီးတော့သွားရမယ်လိုင်းကားစီးသွားမယ်အဲ့တော့မင်္ဂလာတုံလောက်ကလူဟိုးရွှေပြည်သားဟိုးဟောပဲလေမော်ဘီတို့လက်ကူဘက်ကပြည်သူတွေကလာဝဲမယ်ဆိုပါစို့နမ်ပါတဲ့ပြည်သူလာဝဲမယ်ဆိုပါစို့အဲ့ဒီကိုရောက်လို့ရှိမနေ့မိုးလည်းရောက်တယ်မနေ့9နိုင်ခွဲရောက်အောင်တို့လားရောက်ရင်တန်းစီစီးပြီးတော့ဝယ်ပြီးပြန်စံတိရတယ်ပြီးပြန်သွားခင်ဗျာနည်းနည်းလေးစဉ်းစားကြည့်နော်တာမန်ပြည်သူတွေကတကယ်နွမ်းပါတဲ့တာမန်ပြည်သူတွေကအဲ့ဒီနေရာကိုလာတိုးပြီးဝယ်ပါမလားဆိုတော့မေးခွန်းဆိုတော့စီမံခန့်ခွဲမှုကဘာလို့စီမံခန့်ခွဲနေရလဲဆိုတော့မေးခွန်းပေါ့ဆန်စစ်ကြဖို့တကယ်ဆန်စစ်ကြသည်ချင်းနဲ့ဆန္ဒရှိရလားဘာလို့စီမံခန့်ခွဲနေရလဲဆိုတော့မေးခွန်းကိုတော့တက်ဆိုင်ရအာဏာပိုင်အဖွဲ့အစည်းတွေရဲ့အသင်းအဖွဲ့တွေရဲ့အဲ့ဒီလူတွေကိုမေးရတော့မေးရတော့ဒါရှင်းပြရတော့ဆင်းမိလို့ ਨੇ ကုတလို့ဖြစ်ပြီးတော့ဘာမှရေရှည်တော့အကျိုးမရှိကျွန်တော်ပြောတယ်ဘူးတယ်မှလည်းသိတာအကျိုးမရှိဘူးအဲ့ခင်ဗျာစီဝေတယ်ဆိုတာရဲ့ကိစ္စရက်ကွက်တွေမှာစီဝေတဲ့ပြဿနာတွေမှာကြည့်လိုက်လို့စီလဲလို့ပဲအာစီတွေရက်ကွက်မှာရက်ကွက်အုပ်ချုပ်မှုရုံးရဲ့ထောက်ခံချက်နဲ့ဘာညာဆိုပြီးတော့ပြတယ်ကျွန်တော်ရက်ကွက်မှာမေးကြည့်ပါတချို့ရက်ကွက်တွေမေးကြည့်ပါတယ်ဆိုတော့ရက်ကွက်တွေတိုကင်လာပေးလာဆိုတော့တိုကင်ကပေးမပေးတော့မသိဘူးတန်းစီရဲ့လူကဒီနေ့လဲဒီလူပဲနောက်တစ်နေ့လဲဒီလူပဲနောက်တစ်နေ့လဲဒီလူပဲတဲ့ဆိုတော့ခင်ဗျားတို့တကယ်လို့ကိုလောက်တဲ့စနစ်မှန်တယ်လို့ကိုကူခံယူထားကြတယ်ဆိုရင်နည်းနည်းမြေပြင်နည်းနည်းလေ့လာကြည့်ကြပါဦး။ဘာတွေဖြစ်နေလဲဆိုတော့နည်းနည်းတော့ကျွန်တော်စဉ်းစားနေတယ်ဒီအုပ်ချုပ်စီမံအဖွဲ့ကြီးတာဝန်ရှိသူတွေကစဉ်းစားလို့စဉ်းစားနေရတယ်နည်းနည်းတော့မဟုတ်သေးဘူးထင်တယ်ဗျ။မဟုတ်သေးဘူးထင်တယ်။ကျွန်တော်အမြင်ပဲမဟုတ်ဘူးလို့ထင်တယ်။လွဲလွဲနေရဗျ။ဘာမှတာဝန်မှာရှိတဲ့စင်မသက်နှံ့ပတ်တဲ့စီမံချက်တွေနဲ့ရီတို့လုတ်တဲ့ဟာလူကြောက်အောင်လုတ်တဲ့ဟာလောက်တယ်လုတ်တာတော့ကျွန်တော်လက်ကုပ်တီးပြီးဘာမှလည်းနဲ့ဆော်ပြီးတိုင်းလက်ခုပ်တီးပြီးတဲ့အကြောင်းရှိကောင်းတယ်လို့ပြောစရာအကြောင်းရှိဒီအစီမံကောင်းပါတယ်လို့ကိုကျွန်တော်တော့မခံစားရသေးဘူးလဲတော့လွယ်နေအဲ့ဒါလေးကကျွန်တော်ပွင့်လင်းပြောတာဒါဆိုရင်ခင်ဗျားတို့လုတ်ချင်တဲ့ရီမန်းချက်ကဘာလဲလုတ်လူဟာအလုပ်တစ်ခုလုပ်တယ်ဆိုရင်ရီမန်းချက်ရှိရတယ်ရီမန်းချက်ရွေးချက်ရှိရတယ်ရီမန်းချက်ရွေးချက်မရှိဘဲနဲ့စင်ပသက်နှမ်းပတ်တယ်လို့လူဟိုဘာခေါ်လဲဆိုတော့ရေတို့ဆေးပြီးတော့ကုတော့နဲ့လူကြောက်အောင်ရှောက်လို့တာလောက်ကတော့ခင်ဗျားအဲ့ဒါဘာမှအကျိုးမရှိတဲ့လို့လုပ်တာပဲကျွန်တော်တို့ကအဲ့ဒါကိုစေတနာလို့မခေါ်ဘူးစေနာလို့မခေါ်ဒါတန်ဖိုးရှိတယ်တန်ဖိုးရှိတဲ့လောက်ရတန်ဖိုးသိတဲ့လောက်ရပြီးတော့စေနာရှိတဲ့လောက်ရလို့ကျွန်တော်မမြင်ဘူးဒါရှိပါရင်အလကားလှုပ်ရှားတာပဲတိတ်ပြီးတော့တိတ်ထူးကြတဲ့ကိစ္စ